တရင်သာအင်မြင့်တွင်မှာဇီယားလျက်စစ်ထုတ်နိုင်တဲ့နေရာများစွာရှိနေပြီးအသေးသားဇီယားလျက်စစ်ထုတ်ကိုတိုင်းဒေသကြီးအစိုးရနဲ့ MOU ထိုးထားတဲ့ကုမ္ပဏီ၁၈ခုထိရှိနေတယ်လို့တရင်သာဒီတိုင်းဒေသကြီးလျက်စစ်နဲ့စွမ်းရင်ဝန်ကြီးဦးအောင်သူရထံမှသိရပါတယ်။တရင်သာအင်မြင့်ကြောင့်တခြားမှာဇီယားလျက်စစ်ထုတ်နိုင်တဲ့နေရာများရှိနေပြီးမြန်မာအကြီးကိုမထိခိုက်စေဘဲလျက်စစ်ထုတ်နိုင်တဲ့နည်းလမ်းများလည်းရှိနေတယ်လို့သိရပါတယ်။ဇီယားအပြင်လျက်စစ်ထုတ်နိုင်ပြီမဲ့လည်းတိုင်းဒေသကြီးအတွင်းဇီယားအပြင်လျက်စစ်ထုတ်ခြင်းကိုလိုလား
ဒီရောအမှုတော်အုပ်ကြီးဆက်ရှိကိုရရောက်ရဲ့ဆက်လည်းလို့ဆိုရင်ဒီထားတော့အမေတော်ရောလားဟိုဆန်တော်ဝါရှင်းပြီးတော့ဘောင်းတော်ဝါအဲ့ဒီမှာလည်းမျိုးလောဟာလေးနဲ့လည်းသူတို့ဒါမျိုးသွားရယ်ရှင်းပါတယ်အဲ့ဒီမှာလည်းမျိုးလောဟာလေးနဲ့လည်းသူတို့ဒါမျိုးသွားရယ်ရှင်းပါတယ်ပုံပြင်းမျိုးနဲ့မှာသဘာဝပတ်ဝန်းကျင်ထိန်းသိမ်းစာရွက်နေတဲ့သူဥစ္စာဥကတော့ရရရဲ့ဆက်နဲ့ပတ်သက်ပြ
တင်းတိုင်းမြေတွင်မှာရရက်စစ်ထုတ်မဲ့ကိစ္စကိုကန့်ကွက်သူများနဲ့လူလားသူများအကြားရက်ဖက်အဖွဲ့ကြီးများမှာပါဝင်နှိမ့်နိုင်ဆောင်ရွက်ပေးပါကလက်စစ်ထုတ်နိုင်မဲ့အစီအစဉ်မှာကောင်ထဲပေါ်လာဖို့ရှိနေကြောင်းတိုင်းလျှက်စစ်စွမ်းအင်ဝန်ကြီးမှပြောကြားခဲ့ပါတယ်တင်းတိုင်းနိုင်ဒေသကြီးတွင်မှာရေနံနဲ့တဘာဝတန်ခွေများစွာထွက်ရှိနေပေမဲ့ဒေသခံပြည်သူတွေမှာဒီဇယ်ဖြင့်ခုံမောင်းနေရတ
ြင်းစွာဝယ်ယူသုံးစွဲနေရတာဖြစ်ပါတယ်။